MGM 의 초보가 마신 매일 제가 하고 매일 비진 거 마신 ရန်ကုန်တိုင်းကမြို့နယ်44မြို့နယ်မှာနေထိုင်ကြတဲ့ပြည်သူတွေကိုကျွမ်းမိုက်ကိစ္စနဲ့အရေးကြီးကိစ္စကလွဲပြီးရန်ကုန်တိုင်းပြည်ပကိုခရီးမထွက်ဖို့တိုက်စွာကမိန့်ထုတ်ပြန်ခဲ့ပါတယ်။ကိုကိုကျွန်းကလွဲပြီးရန်ကုန်တိုင်းအတွက်ကမြို့နယ်44မြို့နယ်စလုံးဟာဒီမိန့်နဲ့သက်ဆိုင်နေပါတယ်။အမိန့်ကြော်ညာချက်အရစတေမာလာစတေးရနေ့ကနေလာမယ့်အော်တိုဘာလာ၁ရက်နေ့အထိအခုလိုတွာလာခွင့်ကိုပိတ်
ထုတ်ထားတာရှိပါတယ်ဒီလိုစီမင်းစစ်ကမ်းတွေကိုကြွကြမှတ်မှတ်လိုက်နာမယ်ဆိုလို့ရှိလို့ရှင်ကျမတို့ဒီယောဂါကိုမထိန်းနိုင်ကြအကြောင်းမရှိပါဘူးအခုရန်ကုန်တိုင်းနဲ့ပတ်သက်ပြီးတော့လေကျမတို့စီမင်းစစ်ကမ်းတွေထုတ်ထားပါတယ် ဒါတင်းကျပ်တယ်လို့တချို့ကထင်ပါလိမ့်မယ်ဒါပေမဲ့လည်းဒီလိုတင်းတင်းကျပ်ကျပ်နဲ့ကျမတို့နှစ်ပတ်သုံးပတ်လောက်လိုက်နာလိုက်မယ်ဆိုလို့ရှိရင်ကျမတို့ဒီယောဂါကိုထိန်းချုပ်နိုင်မယ့်အခြေအနေကိုရောက်လာမှာပါကိုရိုနာဗိုင်းရပ်စ်ကူးစက်ပြပွားမှုကိုဟန်တားနိုင်မှုအတွက်ရန်ကုန်တိုင်းအတွင်းကမြို့နယ်20ရှိမြို့နယ်ကပြည်သူတွေကိုတက်နိုင်မြတ်နေအိမ်မှာပဲနေကြဖို့အစိုးရကညွှန်ကြားထားပါတ
ตัวเราเนี่ยเราคุยกูแล้วกูเจ้าลูกไปจ้าเราเนาะตัวมันไปไกลเนี่ยไปไม่ได้อะไรตัวมันรู้ว่าเขาเนี่ยไปจ้าเราบ้างดูเราเนี่ยนะ ดูว่าเออปีนี้เลยตัวล้านเนี่ยตัวเลยช่วยจ้าเราเลยเจ้าพี่เราคุณแล้วก็ไปดีจ้าทำไมไม่เช็คคนในปีตุลีในนัดเดียวเนี่ยเราเราก็คุกก็ไปพยายามน้ำในจ้าเราเลยตุ้ยนี้ยาบีแล้วเนี่ยก็ติดไปตามอยู่เลยตุ้ยมียาบาร์เลยที่กิจสันเป็นตัวบีจังวันนี้สัวพี่อีสุกุนชิดูกินยังได้ในเยาวงจีนโนบันเต็งสามยูโกสัตว์มีเมียนมาพี่เราสู้ปกครองมีดาโควิดคอมดิการยงจ้าทาร์เรสเดียวมีเนรีไลน์นายาเมสิกันเจริโกทั้งนี้ได้ยิ่งสัวก็ทัศน์ของเรา
ဒီလိုမျိုးလှုပ်ဆောင်ရမှာလူမျိုးမျိုးရှိတဲ့အတွက်အခက်အခဲတွေတော့ကြုံရတာရှိတယ်လို့မင်္ဂလာတောင်းညွှန်မြို့နဲ့အတွင်းကလမ်းချိုးမှာလဲပလတ်စတစ်ကျိုးအရှိတွေနဲ့လမ်းအဝင်တကူတားဆီးထားပြီးလူဝင်လူထုကိုစစ်ဆေးနေတာကိုတွေ့ခဲ့ရပါတယ် ဒီလိုမျိုးလှုပ်ဆောင်ရမှာလူမျိုးမျိုးရှိတဲ့အတွက်အခက်အခဲတွေတော့ကြုံရတာရှိတယ်လို့မင်္ဂလာတောင်းညွှန်မြို့ရဲ့အတွင်းကလမ်းချိုးမှာလဲပလတ်စတစ်ကျိုးအရှိတွေနဲ့လမ်းအဝင်တကူတားဆီးထားပြီးလူဝင်လူထုကိုစစ်ဆေးနေတာကိုတွေ့ခဲ့ရပါတယ် ဘလိုပြောမလဲအခုတို့ရဲ့တတ်မှတ်တဲ့ပုံစံနဲ့လာရောက်ပို့ဆောင်မယ်ဆိုရင်တော့ခွင့်ပြုပါရယ်တကယ်လို့ကိုတို့တတ်မှတ်ထားတဲ့ပုံစံတိုင်းမလုပ်ဘူးဆိုမလုပ်ဆောင်ဘူးဆိုရင်တော့လုံးဝခွင့်မပြုပါဘူးကျမရဲ့ဝင်ကြီးဌာနရဲ့ထုတ်ပြန်ချက်တွေအရကိုဗစ်ပထမတိုင်းဖြစ်ပွားခဲ့စဉ်ကလူချုပ်ဦးသေဆုံးခဲ့ပြီးအခုတကြောပြန်ဖြစ်ပွားလာတဲ့ဒုတိယတိုင်းဖြစ်ပွားတ